ရုရှားမာဖီးယားခိုင်းတို့ရဲ့အုတ်ကူကြားစွဲမင်္ဂလာပါပိသက်ကြီးရေဂန်နဝင်ရုပ်ရှင်မင်းသားကြီးမာရွန်ဘရိုင်ယန်တို့တရုတ်ဆောင်ထားတဲ့ Godfather ရုပ်ရှင်ကားကိုမှတ်မိကြတယ်မဟုတ်လားဒီရုပ်ရှင်ကားထဲမှာပါတဲ့အတိုင်းမာဖီးယားတို့ကစစ်စလီကျွန်းကနေစတင်ခဲ့တယ်ဆိုပြီးတော့ကဘာကြီးမှာမာဖီးယားခိုင်းများတော့ဟာပြန့်နှံ့နေပြီဖြစ်ပါတယ်မာဖီးယားခိုင်းတွေအများပြားရှိတဲ့ထဲကနေပြီးတော့ရုရှားမာဖီးယားအမေရိကန်မာဖီးယားနဲ့အီတလီမာဖီးယားတို့ကနာမည်ကျော်ထင်ရှားလာပါတယ်ဒီတစ်ပတ်မှာတော့လူဆိုးလူမှိုက်ခိုင်းစတာတွေထဲကအင်အားအကြီးဆုံးတစ်ခုဖြစ်တဲ့ရုရှားမာဖီးယားခိုင်းတွေဟာတည်ဆုံးခဲ့တာတောင်သူတို့ရဲ့ဂုံရှိန်ဂုံဝါကိုပြသတဲ့အနေနဲ့အုတ်ဂူတွေကိုဖက်ရှင်ပုံစံအမျိုးမျိုးနဲ့ဒီဇိုင်းပုံပေါ်တိဆောက်ထားတာကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ရေခရင်တင်းရင်ဘတ်မျိုးရဲ့အနောက်မြောက်ဘက်မှာရှိတဲ့ရှိုယိုခရန်ချစ်ကိုတင်ကြိုင်းမှာတည်ရှိတာဖြစ်ပါတယ်။1945ခုနှစ်မှာတော့ကြာရှုံးသွားခဲ့တဲ့တက်နီစစ်သားတွေရဲ့အရာရှိစုစုပေါင်း800ကျော်ခန့်ကိုမြုပ်နှံရာတင်ကြိုင်းဆိုပြီးတော့စတင်ပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတင်ကြိုင်းမှာဆိုရင်ရုရှားကကွယ်လွန်သွားပြီဖြစ်တဲ့အနုပညာရှင်တွေ၊သိပ္ပံပညာရှင်တွေနဲ့ဒုတိယကမ္ဘာစစ်ကစစ်တီတူရဲကောင်းတို့ကိုမြုပ်နှံထားတာပဲဖြစ်ပါတယ်။စစ်တီတူရဲကောင်းတွေအနုပညာရှင်တွေသာမကပဲနာမည်ကြီးတဲ့မာဖီးယားတွေကိုလည်းဒီတင်ကြိုင်းမှာမြုပ်နှံထားတာဖြစ်ပါတယ်။1990ဝန်းကျင်မှာတော့ဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲသွားပြီးတဲ့နောက်မှာဒီနေရာတဝိုက်မှာထိန်းကုတ်မဲ့လာပြီးတော့လူဆိုးလူမှိုက်တွေရဲ့ပျော်ငွေ့ရာနေမြေဖြစ်လာခဲ့ပါဗါး။အဲ့ဒီအချိန်မှာတော့ရေခရစ်စတီးယန်ဘတ်မျိုးရဲ့လူဆိုးခိုင်းတွေဟာအလွန်ပေါများခဲ့ပြီးတော့ရာဇဝတ်မှုတွေကိုလည်းမကြာခဏဖြစ်ပေါ်လာခဲ့ပါဗါး။အဲ့ဒီအချိန်တုန်းကနာမည်အကြီးဆုံးနဲ့အင်အားအကြီးဆုံးရုရှားမာဖီးယားခိုင်းကတော့အူရာမတ်ခိုင်းဖြစ်ပါတယ်။သူတို့တွေကတော့ငွေကြေးကိုမတရားနီလန်ပေါင်းစုံရှာကစီးပွားရေးကိုထိန်းချုပ်ခဲ့တာကြောင့်အလွန်ချမ်းသာကြွယ်ဝခဲ့ကြတယ်လို့သိရပါတယ်။2000ဝန်းကျင်မှာတော့မာဖီးယားခိုင်းတွေတစားနဲ့စားပျောက်ကွယ်လာပြီးတော့ခေါင်းဆောင်တွေကတော့မတရားနီလန်တွေနဲ့ရှာဖွေထားတဲ့ငွေကြေးတွေနဲ့နိုင်ငံရေးပါတီတွေတောင်ထူထောင်နိုင်ခဲ့ပါသေးတယ်။နောက်ပြီးတော့အဲ့ဒီမြို့မှာ shopping, hotel နဲ့ဘားတွေများစွာကိုပိုက်ဆိုင်ထားတဲ့သူတွေကလည်းမာဖီးယားတွေပဲဖြစ်ပါတယ်။သူတို့တွေကွယ်လွန်သွားတဲ့အခါမှာလည်းအုတ်ဂူတွေကိုအများနဲ့မတူအောင်ပြုတ်လုခုံပြုတ်လေးရှိပါတယ်ဒီလိုခုံပြုတ်တဲ့ဓလေ့တွေဟာမာဖီးယားခိုင်းသားဟောင်းတွေကြမှာအလွန်ခက်ဆားတဲ့ဖက်ရှင်တစ်ခုပမာဖြစ်ခဲ့ပါတယ်အများစုကတော့တကယ့်ကိုလူအရွယ်စားပုံစံကို granite ကြောက်ပြားတွေပေါ်မှာပုံဖော်ထားလေးရှိပြီးတော့အချို့ကတော့ရုပ်ထုကြီးတွေထားရှိထားပါတယ်အချို့ကတော့ကဗျာရှည်ကြီးကိုကြောက်စာတွေလိုမျိုးရေးထိုးထားသလိုအချို့ကတော့ကိုနှစ်သက်ရာအတုံးဆောင်ပစ္စည်းတွေကိုပုံတူရေးထိုးထားတာကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ကဲပရိသတ်ကြီးဒီကနေ့ကျွန်တော်ပြောပြခဲ့တာကတော့အင်အားကြီးဆုံးရုရှားမာဖီးယားခိုင်းတို့ရဲ့ခေတ်ဆက်ဆက်ပြုတ်လုခဲ့တဲ့အုတ်ကူရာဇဝင်အကြောင်းတွေပဲဖြစ်ပါတယ်။နောက်ဆုံးသူတို့တည်ဆုံသွားတဲ့အချိန်မှာတော့တယောက်နဲ့တယောက်ဂုံတူးဂုံပြိုင်အနေနဲ့အပြိုင်ဆိုင်ပုံဖော်ရင်းသူတို့ရဲ့ဂုံအရှင်ဟာဘလောက်ထိကြီးမားတာကိုတည်ဆုံသွားသည့်တိုင်အောင်ပြသသွားခဲ့တယ်ဆိုတဲ့အကြောင်းကိုပြောကြားရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်ခဲ့ပါတယ်။အခုလိုမျိုးစိတ်ဝင်စားဖွယ်ရာအကြောင်းအရာကိုဆက်လက်နားထောင်ကြနေဆိုရင်တော့ကျွန်တော်တို့ရဲ့တူတာ channel page ကို like and follow လုပ်ထားဖို့မမေ့ကြပါနဲ့နော်ပေးသက်ကြီးရဲ့ like and follow ဆိုရင်ကျွန်တော်တို့တူတာ channel page ရဲ့အသက်ပဲဖြစ်ပါတယ်